ညီမပြည်မြောက်ပိုင်းကပူတာကိုကျင်းထောင်မှာနှစ်ရှိတောင်ကြခံနေရတဲ့အဆန်အယ်ဒီရှမ်းတိုင်းရင်းသားများဒီမိုကရေစီဖွဲ့ချုပ်ဥက္ကရာဥခွန်ထွန်းရဲ့60ရှစ်နှစ်မြောက်မွေးနေ့ပွဲကိုရန်ကုန်တိုင်းမရန်ကုန်မြို့နယ်ကိုမိုင်ပြည်လမ်းအောင်မြေဘုံတာရှမ်းဖုံးတော်ကြီးကျောင်းမှာဆုံးကလူဒဏ်နာတွေလုပ်ခဲ့ကြတယ်လို့ထိုင်းနိုင်ငံချင်းမိုင်မြို့ကဝက်ကူတောက်ဖုံးတော်ကြီးကျောင်းမှာလည
Muniwe Kanama, Shambi Miapai, SSA, SSPP, a twin muni pite, who mu sign to ga, Tamaita Shama, Shantayana Gonzoni in ne, Nina Sojungayanari, Taraka Shigera Jow, Leshi Suya Digani, Yogi Jejong, Jinja Kani Jayare, Nangae China Alo, Pianle, Lupibu Lujong, Piosu to Angevare. ကျွန်တော်တမိုင်းရကျွန်တော်တို့ရှမ်းကောင်းဆောင်တို့နေနာမှာဖြစ်တယ်။အဲဒီကိုချုံနဝန်းအနာတင်းကလေးကကျွန်တော်တို့သမရတိဆိုတဲ့နေရာကိုဆောင်တယ်မှာတည်တယ်။နောက်ပြီးတော့ကျွန်တော်တို့ဒီဘော့ဆိုပါဆက်ဆံနေတယ်။နောက်ပြီးတော့ကျင်းကပါရမတ်ရောတယ်ကျွန်တော်ဖောင်းဆောင်နေနာမှာဖြစ်တယ်။ဒီနေ့ကောင်းမှကျွန်တော်တို့ဒီဖောင်းဆောင်မှာဒီပြည်မြန်လူပြောပါကြောက်တိုက်ကိုမြန်လူပဲပါလို့ဆက်ဆံ။ ကျွန်တော်တောင်းဆရာကျွန်တော်တို့နိုင်ငံအစ်နာအားလုံးကိုဒီနေ့ကိုနိုင်ငံတကာဆက်ပတ်စီမလုံးဘယ်ပါရလဲ။တောင်းလို့ပေါ့။ထိုင်းမြန်မာနယ်စခြေဆိုင်တိုင်းနာလူမျိုးများကောင်းစီအီယန်စီတွင်မှုဒေါက်တာရွှေခါကလည်းတကယ်လို့တင်းစင်နေနဲ့ဒီလက်နက်ကန်ပရီပိတ်ခါကူပဲ ဖြစ်ရှင်းလို့อ่ะမပြီးဘူးတိုင်းရင်သားလူမျိုးများရဲ့ပြဿနာကိုတိုင်းသားလူမျိုးများရဲ့အရေးကိုသူဖြစ်ရှင်းပြီးတော့ရောက်အောင်မှာဖြစ်ပါတယ်ဆိုတော့တကယ်လို့သမဏတင်းစင်ကဒီဒီကြံခံရတဲ့ငင်းချင်သူတိဆောက်ချင်လဲဆိုလို့ရှိရင်ဒူဆန္ဒအမှန်တကယ်ဆန္ဒရှိရှိကျွန်တော်သိချင်ပါတယ်အဲ့ဒါတွေကဟိုတရေစာတွေမှာပေါ်ပြလို့ရုံနဲ့ အလွတ်တော်ဆွေးနွေးလို့ရုံနဲ့တော့ပြီးမှာမဟုတ်ပါဘူးသူတကယ်ပဲဒီဟာကိုစီးရီးယပ်လီအမှန်တကယ်သူ့မှာဆန္ဒရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့တိုင်းသားခေါင်းဆောင်တွေအချင်းကြခံနေတဲ့နိုင်ငံယုံကြည်ချက်ကြောင့်ချင်းကြခံနေတဲ့တိုင်းသားခေါင်းဆောင်တွေသူလွှတ်ပေးရမှာပါလိမ့်မယ်အဲ့လိုလို့လွှတ်ပေးမှာပဲသူ့မှာဒီအမှန်တကယ်ဆန္ဒရှိတယ်လို့ကျွန်တော်တို့ယုံကြည်နိုင်မှာဖြစ်ပါတ
ထိုင်တင်းခဲ့ကနိုဝင်ဘာ3ရက်နေ့မှာထောင်နာ93ပုတာဟုအကျဉ်းထောင်ကိုအပို့ခံထားတူဖြစ်ပါတယ်။ငယ်နာမီနန်းနိုင်ခေါ်ဥခွန်ထွန်းဦးကိုအဖ၆ကြာစုံနဲ့အမိ၆ရွှေယုံတို့ကထောင်943နှစ်မှာရှမ်းပြည်မြောက်ပိုင်းတီဘောမြို့မှာမွေးဖွားခဲ့တာပါ။ ဥက္ကွန်ထွန်းဟာတီဘောစော်ဝါကြီးစောက်ကြဆိုင်ရဲ့တူဖြစ်တယ်လို့တီဘောစော်ဝါမျိုးဆက်လည်းဖြစ်ပါတယ်။1989ခုနှစ်မှာရှမ်းတိုင်းရင်းသားများဒီမိုကရေစီဖွဲ့ချုပ် SNLD ရွေးတွင်မှုတာဝန်ကိုထမ်းဆောင်ခဲ့ပြီးမန္တလေးမှာကျင်းပခဲ့တဲ့ထောက်ကိုးရာ96ခုနှစ်မှာဥက္ကရာဖြစ်တင်မြောက်ခံတာလို့ဖြစ်ပါတယ်။1989ခုနှစ်မှာစစ်အစိုးရကကျင်းပခဲ့တဲ့အမျိုးသားညီလာခံကိုတက်ရောက်ခဲ့ပြီးတိုင်းနာအားလုံးကိုယ်ပိုင်ပြတ်ထားခွင့်နဲ့တန်းတူညီခွင့်ရရှိရေးတွေကိုအဓိကထားဆွေးနွေးခဲ့သူဖြစ်ထင်ရှားခဲ့တဲ့တိုင်းနာခေါင်းဆောင်တူဦးလည်းဖြစ်ပါတယ်။
ချင်းမမြို့မှာကျင်းပခဲ့တဲ့ဥက္ကွန်တူရဲ့မွေးနေ့ပွဲမှာရှမ်းတိုင်းကလူငယ်တွေကကဗျာတွေရုပ်ခတ်ခဲ့ကြတယ်လို့စစ်မှန်နေတယ်ကိုပိ့ပွန်ကွာတာပဲခေါင်းဒီတစ်ချိန်မှာလည်းဒီစီပြည်ခဲ့ကြပြီးမွေးနေ့ပွဲတက်ရောက်လာလူတွေကလည်းဥက္ကွန်တူမြို့ပါဝင်နိုင်ငံရေးအကျဉ်းသားအားလုံးအများဆုံးလွတ်မြောက်လာစေဖို့ဆိုပြီးစီမီးဖြောင်းတိုင်များထွန်းကြီးခဲ့ကြပါတယ်